အားလုံးပဲမင်္ဂလာပါရှင် Opera Go Story နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာဆရာဆွေတောင်တွင်းရေးသားထားတဲ့တတော်ကျိုးပိုင်းမှာ6ချားပွဲဖြစ်ပျက်များဆိုတဲ့ဖြစ်ရမှန်ပရလောကဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပညာပြခြင်းလေလားအချိန်အညာ9နိုင်ကြောစားပြုနေပြီဖြစ်ပါတယ်အောင်မေးဟာတစ်တင်တဲ့ကားကိုတော်လန်တိုင်မောင်းလာခဲ့တယ်လူအားလဲရွာထဲမှာတောချဲအရက်တစ်ပိုင်းတောက်လာခဲ့တာမို့ရီဝဝေဖြစ်နေတယ်ဒီလိုနဲ့တနည်းအားကိုရောက်တော့ဟင်အောင်မင်းထိတ်လန့်သွားကကားကိုကမန်းကတန်ဗရိတ်အုပ်လိုက်ရတယ်။ဘာကြောင့်လဲဆိုတော့ရှေ့တက်တက်မှာစိန်အုပ်ကြီးကသူ့ရဲ့ကားစီကိုဥတီကရှောက်လာနေတာကြောင့်ပဲ။အဲဒီနောက်ကားကိုအနောက်ကိုပြန်ဆုပ်ပြီးပြန်လှည့်ကရှိန်တင်ပြီးတော့မောင်းပါတယ်။စိန်အုပ်ကြီးကလည်းအနောက်ကနေပြေးလိုက်လာတယ်။အောင်မင်းလည်းကားကိုအရှိန်မလျှော့ပဲမောင်းမြဲမောင်းနေတယ်။တစ်ပင်တွေခြုံနေရိကလည်းရှိန်ခနဲရှိန်ခနဲကြံခဲ့တယ်။ထူအခိုက်မှာဟစ်ကောင်အောင်မင်းကားတကားပွင့်သွားပြီးနာမည်ကိုခတ်မှမှခေါ်တန်းကြောင့်အောင်မင်းလည်းကြောင်းလန့်တကြားလှည့်ကြည့်လိုက်ရာစခန်းမှာတာဝန်ခံဖြစ်သူတွေ့လိုက်ရတယ်။တွေ့လိုက်ရတော့အောင်မင်းလည်းအံ့အသင့်သွားကသူ့ရဲ့လက်ရှိအခြေအနေကိုပြန်လည်သတိထားမိလိုက်တယ်။ဟင်?အောင်မင်းအံ့အသင့်မိပြန်တယ်။ဘာလို့လဲဆိုတော့သူ့ရဲ့ကားကတရှိန်တို့ပြေးလွှားနေခြင်းမဟုတ်ပဲရက်တက်နေရကြောင်ဖြစ်ပါတယ်။သူအံ့ဩကစိတ်ရှုပ်နေခိုက်တာဝန်ခံကမင်းဘလို့ဖြစ်တာရော?စခန်းကိုတော်တော်နဲ့ရောက်မလာလို့ငါတို့လိုက်လာခဲ့တာ။စင်စင်အုပ်ကိုတွေ့လို့ကျွန်တော်ရွာဘက်ကိုပြန်လှည့်မောင်းပြေးတာပါ။ဘာကွာဒီဘက်မှာဘာစင်အုပ်မှမရှိဘူး။မင်းမူကြောင်မူကြောင်နဲ့ရှောင်မောင်းနေရမှာမဟုတ်လားမဟုတ်ဘူးကျွန်တော်တကယ်တွေ့ခဲ့တာဒါကြောင့်ကားကိုမောင်းပြေးတာပါဆိုတာဝန်ခံကောင်းရှုပ်သွားတယ်၎င်းတာမဟုတ်ဘူးအနောက်မှာရက်နေတဲ့သစ္စကံမှာဝန်ထမ်းတွေပါကောင်းကိုတပြင်းပြင်းကုတ်မိကြတယ်အဲ့ဒီခိုက်မှာတာဝန်ခံကကဲအဲ့ဒါတွေထားလိုက်အောင်အခုမင်းကားဘာဖြစ်နေလဲအောက်ဆင်းကြည့်လိုက်အောင်ထိုကအောင်မင်းလဲကားဆက်ကိုပိတ်လိုက်ပြီးအောက်ကိုဆက်မဲ့အလုံးဥစွာတောက်တုံးကြီးတုံးကိုတွေ့လိုက်ရတယ်အောင်မင်းမျက်မှောင်ကျုပ်သွားတယ်ထို့နောက်ကြောက်တုံးပေါ်ကိုတက်နှင်းကအောက်ကိုဆင်းပြီးကားကိုကြည့်လိုက်ရှာ၎င်းရဲ့မျက်လုံးအစုံပြူးကျဲသွားတယ်။ဘာလို့လဲဆိုတော့တစ်တင်တဲ့ကားကြီးကစေပေခန့်မြင့်တဲ့ကြောက်တုံးကြီးပေါ်မှာကန့်လန့်ဖြန့်နေထားဖြစ်တင်နေတာကြောင့်ဖြစ်ပါတယ်။အောင်မင်းအန်အောနေခိုင်တာဝန်ခံလဲကြောက်တုံးပေါ်မှာဆင်းလာတယ်။ကားကိုဘလို့များမောင်းတာတော့ကွာ။ဒီလိုပြစ်တင်တော့အောင်မင်းကဟာဗျာဆင်းတွေလိုက်လို့မောင်းပြေးပါတယ်ဆို။ဒီကြောက်တုံးကြီးပေါ်ကားတင်နေရကျွန်တော်မသိဘူး။နောက်ပြီးဒီကားက12ဘင်းကားကြီးလေ။ဒီကြောင်တုံးကြီးပေါ်အခုလိုတင်စရာလည်းအကြောင်းမရှိပါဘူးဗျ။တာဝန်ခံမျက်မှောင်ကျုပ်သွားတယ်။မင်းပြောချင်တာကတရေတစေတွေလောက်တာလို့ပြောချင်တာလား။ပြောကိုမပြောတတ်တာဗျ။တာဝန်ခံလည်းဘာမှပြန်မပြောပဲကားရဲ့ခြေနေကိုပြန်ကြည့်နေတယ်။ပြီးတော့စိတ်ရှုပ်စွာဖြင့်ခေါင်းကိုခိုင်ရန်ကသူ့ရဲ့တပည့်တွေကိုပြောလိုက်တယ်။ကဲတတုံးတွေဂျိုက်တွေတွားယူကြအကြီးကဲတွေတိသွားရင်မကောင်းဘူး။ဒီလိုခိုင်းစီလီတော့ဝန်ထမ်းတွေလည်းစကန်းကိုပြန်ကတတုံးဂျိုက်စတာတွေကိုယူလာပြီးကားကိုမြေပြန်ပေါ်ကိုရှောက်အောင်ကြိုးစားကြပါရစေ။ဒလိုနဲ့တနိုင်ခန့်ကြားတဲ့အထိခက်ခက်ခက်ခဲပြက်လှုပ်ဆောင်တော့မှကြောက်တုံးကြီးပေါ်မှာကားလည်းမြေပြင်ပေါ်ကိုပြန်ရောက်လာပါတယ်။ထိုကမှအားလုံးလည်းတပြင်းချနိုင်တယ်။ထို့နောက်တာဝန်ခံကအောင်မင်းကိုအမြင်မကြည့်ဟန်နဲ့မျက်စောင်းတစ်ချက်ထိုးပြီးသူ့ရဲ့စိုက်ကဲဖြစ်စကန်းကိုပြန်လည်မောင်းထွက်သွားတယ်။စင်စစ်တာဝန်ခံကအောင်မင်းအနေငယ်ရှိန်သွောင်းအောင်ဟိတ်ဟန်လှုပ်ခြင်းဖြစ်ပေမယ့်ဒီကိစ္စကတာမန်မဟုတ်ကြောင်းသူကောင်းစွာသဘောပေါက်မိတယ်။ထို့နောက်အားလုံးစကန်းကိုပြန်ရောက်လာတဲ့အချိန်အောင်အောင်မင်းရဲ့အဖြစ်ကိုပြောလို့မဆုံးဖြစ်နေကြပါတယ်။တချို့ကကြောက်တုံးကြီးပေါ်မှာကားတင်ခဲ့တဲ့နေရာကအလွန်ကျန်းတဲ့နေရာဖြစ်တာကြောင့်ဒီလိုဖြစ်ရတယ်လို့လည်းပြောကြတယ်။တချို့ကအောင်မင်းဟာကြောက်မစင်ချောင်းမှာကဘာမှရွာသူရွာသားတချို့အလေးမြတ်ပြုကပူဇော်လို့ရှိတယ်။ကြောက်စင်တဲ့တန်ရုပ်ထုကိုမလေးမခံပြုလုပ်လို့ဒီလိုကြုံရတယ်လို့လည်းဆိုကြတယ်။ဒါလည်းဖြစ်နိုင်တယ်လို့တာဝန်ခံတွေးမိတယ်။ဘာကြောင့်လဲဆိုတော့ဒီကြောက်မစင်ကျိုးဝိုင်းအနီးမှာကြောက်မစင်ချောင်းဆိုတာရှိတယ်။အဲ့ဒီချောင်းလေးနဲ့ဆက်စပ်တဲ့ကဘာမှာစင်တဲ့ဖြစ်ပေါ်နေတဲ့ကြောက်တုံးကြီးကိုရွာခံလူတွေကနတ်ကိုနတ်နန်ဆောက်လုပ်ကအမွေးတိုင်ဖျောင်းနိုင်စရာရီနဲ့ထုံးညိပူဇော်တက်ကြတယ်။ရွာခံလူတွေရဲ့အဆိုအရထိုးချောင်းကချောင်းမစင်ဘိုးဘိုးကြီးကထိန်းတယ်လို့ယူဆကြတယ်။ဒါကြောင့်လဲချောင်းကိုချောင်းမစင်ချောင်းလို့ခေါ်ကြပြီးနတ်ကိုနဲ့ချောင်းစင်ရုပ်ထုကိုရွာခံလူတွေကအလေးမြတ်ပြုကြပေမယ့်အောင်မင်းကတော့ထိုးအယူအသေးပြုခံရတဲ့ရုပ်ထုပေါ်တက်ကရုပ်ထုရဲ့ဥကောင်းကိုဖနှောင်းနဲ့ပေါက်ချင်းကောင်းပေါ်မှာတက်ထိုင်ခြင်းတို့ကိုပြုလုပ်လေးရှိသူဖြစ်ပါတယ်။ဒါကြောင့်လဲကြောက်မစင်ဘိုးဘိုးကြီးကဒီလိုပညာပြခြင်းဖြစ်လိမ့်မယ်လို့တာဝန်ခံကတွက်မိတယ်။ပုံသေးကြီးတော့လည်းသူလည်းမတွက်ပါဘူး။ဒါပေမဲ့တာရကတခုတော့ရှိနေခဲ့ပါသေးတယ်။အရင်ကဝန်ထမ်းတစ်ယောက်ကလည်းအဲ့ဒီစင်ရုပ်ထုပေါ်တက်ပြီးဖနှောင်းနဲ့ပေါက်ရင်းဖြင့်အောက်ကိုပြုတ်ကျသွားလေရ။၎င်းရဲ့ခြေထောက်ကလှုပ်ရှားလို့မရတော့ပဲ။နောက်ဆုံးကွယ်လွန်သွားတဲ့အချိန်ထိခြေထောက်တစ်ဖက်ကတန်လန့်ကြီးဖြစ်သွားရှာတယ်။ဒီလိုတာရကလည်းရှိခဲ့ပြန်တာမို့တာဝန်ခံကနောက်နောက်မှဒါလို့မပြုတ်လို့ရအောင်မင်းကိုတားမြစ်ထားရပါတော့တယ်။ငေါ့ဆိုတာတကယ်ရှိသလား?
နွေရတီရဲ့ညတညမှာတက်စခန်းမှာကားဆရာတယောက်နဲ့ဝန်ထမ်းတယောက်ကကြောင်းမစင်ချောင်းပေးမှာတဲပြန်တိုင်ကားကိုမောင်းလာခဲ့ကြတယ်။တော်ရဲမှာပြန်လာခဲ့တဲ့အလျောက်နှစ်ယောက်စလုံးကလည်းမူးနေကြတယ်။တနေ့ယောက်ရောက်တော့ကားကထိုးရက်သွားလျောက်ကားဆရာကအင်ဂျင်တော့ဒုက္ခပေးပြန်မိနေတူတယ်။ဒီလိုညင်ညူရေရွပြီးအင်ဂျင်ကိုဆက်ကြည့်လိုက်ရင်တင်ထားတဲ့တိုင်မှာရေရေစုပ်ပွက်ပြီးအင်ဂျင်ကလည်းပူလ
mi ni la ja re. Thu kai ma da bou bou ne khong pao pi de atan thap paw la ra chang. Nay yaw ta mi niya ma myan long phwin bi a pyan bat ko chi lai ya. Lu ta yaw ka khong swa ne ka ko pat pi ni da o twei lai ya re. Nay yaw ta myan maung chauk twa re. Thu naw ka sian ka. Ba tu ba le. Di chain chi di lo niya myu ma khong swa ne pat pi ni da. Di lo ye yut pi lo ka ra ka ko phwin chi lai ba re. Thu kai ma be ka naw ma คงซ้อคงซ้อนเพียเปลี่ยนแปลงหลายทูลูกก็มีหลายชาวบ้านทูลูโซบีแม่เมียนากามีตัวมีปองเซนเพียกังจะเป็นงานเชียร์ไปชาวกาเลตเช้าในเชียงทูชาวเพียชาวกาพี่หลานเชียงเลียเพียบ้านทูกากาเสียกาเลวันจันทร์ก็อบอยู่หลายเดฮะงาวฮะงาวงาวทูลูอบอยู่ไปกับผมมาเซนพี่เลยยังวันจันทร์เลยกาดกาโก้พึ่งงานเซนพี่เลยแต่ลูกเนี่ยเด็กสักคนก็ชอบโตเนี่ยตาอันล้อมมอนิจ้าไปเพียบ้านเลยเด็กสักคนมาลูเรียกเอาไว้ไม่รอ งาอูตุยลูปีลากะยาจองเปียวเลียงลุเตยเจนิบิเปเตกาเสียเตียวกะฮะเมนูพันลากะยามะงาอูสุรากะต้งเตยซีบะวะเนงาอูยูกูเทกะนาเปียวซีหลองพ่อซะจาเตียทูกาวะนังกะอัตตะกูมะเนลุชูยิงฮาบยาจ้าวลูปีลาวะเลยสุคะมะกะลาพันไคเนเตยเดะลูเปียวรอเตสะกันมาลูเรกะเลวากะเนปวยจาตวาบะตอเรติญายมาเปเปตะโคตอเรมาเตสะกันหนุยาตูกะเนตูชิเนกัง เด็กสักคนนี้มาต้องยันลูกกันซานี่เลยเต้สุลีรีกาเลยชัวร์ตะเพื่อพี่นี่เลยชัวร์หาในยูอาชีเลยบีแต่ยูอาในยูอาจ้ามาติยันตะคู่อะไรสิเนี่ยบาดีเลยเส้นเส้นติยันเยลูแต่แต่แม่ไม่ใช่เดียวทับไปแม่ลูเต้บีส่วนพี่ทัวร์ยูอาในยูอาจ้ามาตามยูเลยสิบาร์เลยติยันตะเพื่อพี่นี่เชียร์เว้ยแต่ยันมาเราชัวร์ติยูอามาอันยูทำไมจีเจ้ากาอ่ะเต้แต่พี่นานี่รำมูตัวมาเอ็ดมีพี่ตัวเล็กจะพายูอามาเสียงเวงกูตัวเป็นมาเราเลยเสียงเวงอะไรในยูอ
ဒီနေ့ကိုကြော်လွန်ပြီးတစ်ဖက်ရွာမှာဆရာဝန်ရဲ့အိမ်ကိုရောက်လာခဲ့တယ်။ဆရာကျမကဟိုဘက်ရွာကပါ။ကျမမိအသေးတန်ဖြားနာနေလို့လိုက်ခဲ့ပါအောင်ဆရာ။ဟေးအေးအေးခဏဆောင်။ဆရာဝန်နဲ့အိတ်သေးကိုလိုအပ်တဲ့ဆေးတွေကိုထည့်ပြီးထိုးမျိုးသမီးငယ်နဲ့တူလိုက်ခဲ့တယ်။ဒီလိုနဲ့တင်းညိုင်းကိုရောက်လာတော့အမျိုးသမီးငယ်ကကြောက်စိတ်တွေဝင်လာတယ်။မူလာတော့ငါတယောက်သေးနဲ့ဖြစ်အော
အမျိုးသမီးငယ်ကတွန်းဆုံနေရဆရာဝန်ကတွားလေးကလေးမှာဘာဖြစ်နေရတော့ဟိုတင်းကြိုင်းနာကဖျက်ရမှာဆိုတော့ဘာလဲကြောက်နေလို့လားဟုတ်ဒါဆိုရင်ငါနောက်ကနေကတ်လိုက်ခဲ့အမျိုးသမီးငယ်လေးဆရာဝန်ရဲ့အနောက်မှာကတ်ပြီးတော့လိုက်ပါလာခဲ့တယ်ဆရာဝန်ကတော့အနေငယ်များကြောက်စိတ်မရှိပါဘူးပြီးတော့သူဟာစက်တက်ထဲမှာထွက်လာခဲ့သူလည်းဖြစ်ပါတယ်နှစ်ယောက်သားရှောက်လာခိုင်းမှာညီတန်ကြီးနဲ့အတူတင်းကြိုင်းထဲမှာပရလောကသားတွေထွက်လာပြီးဆရာဝန်နဲ့အမျိုးသမီးငယ်စီကိုဥတည်ပြီးတော့လှမ်းလာနေကြတယ်။ထိုကအမျိုးသမီးငယ်လည်းမျက်နှာမှာသွေးမရှိလောက်အောင်ကြောက်လန့်သွားတယ်။ထိုခိုက်မှာပင်ဆရာဝန်ကစိတ်အိတ်ကိုဖွင့်ကဒီရက်တာကိုထုတ်ယူလိုက်တယ်။ပြီးနောက်အဲ့ဒီဒီရက်တာကိုမြှောက်ကန်လိုက်ရင်စိတ်အိတ်ကိုအပြင်ကိုဖြစ်ဖြစ်လို့မြည်အောင်ထုတ်လိုက်ရင်ပရလောကသားတွေကိုအော်ပြောလိုက်တယ်။မင်းတို့နှစ်ခါပြန်တည်ခြင်းရှေ့တို့လာခဲ့။ဒီလိုပြောလိုက်တဲ့အခါပရလောကသားတွေလည်းတဝုံးဝုံးဖြင့်အလူရဲ့ပြန်ပြီးထွက်ပြေးကြတယ်။ထိုအခါဆရာဝန်နဲ့အမျိုးသမီးငယ်လည်းဆက်လက်လျှောက်လာခဲ့တယ်။အိမ်ကိုရောက်တော့လူနာကိုကိုပူချိန်တိုင်းပြီးစိတ်ထိုးကလူအပ်တဲ့တောက်စီးတွေကိုပေးလိုက်တယ်။အားလုံးပြီးစီးတဲ့နောက်ပြန်မယ်လို့တော့အမျိုးသမီးငယ်ကဆရာတယောက်တည်းပြန်မလို့လား။ကျမရွာကလူနှစ်ယောက်လာအကူညီတောင်းပြီးတော့ထည့်ပေးလိုက်မယ်လေ။ဒီလိုပြောတော့ဆရာဝန်ကလက်ကပြရင်နင်းနေတယောက်တည်းလည်းကိစ္စမရှိဘူး။အဲ့ဒါလို့ဆိုပြီးစိတ်ကိုရွာကပြန်ပါတယ်။ရွာထွက်မှတင်းကျိုင်းကိုရောက်လာတဲ့အချိန်အောင်ဆရာဝန်ကကြောက်စိတ်အလင်းမရှိပဲအေးစစ်စေးသာလမ်းလျှောက်နေပါတယ်။တင်းကျိုင်းထဲမှာပရလောကသားတွေရလဲ၎င်းကိုချောင်းလန့်ချင်မပြူတော့ပါဘူး။ကြည့်ရတာကအလားတုံးကဆရာဝန်ချင်းချောင်းလိုက်တာကိုတော်တော်ချောင်းလန့်သွားချပုံရပါတယ်။ထိုဖြစ်ပျက်ကိုတစ္ဆကန်းမှာဝန်တန်းတွေတိသွားကြတဲ့အခါဆရာဝန်ကိုတရေပြေးစရာလို့နောက်ပြောင်ကခေါ်ကြပါတော့တယ်။ဆရာဝန်လည်းအဲ့ဒါလိုခေါ်တာကိုသဘောချဟန်တူပါတယ်။ခေါ်လိုက်တိုင်းလည်းပြုံးဖိဖိကြီးလုံနေတက်ပါတော့တယ်။နှစ်တွေကြာလာတဲ့အခါမှာတော့ဝန်တန်းတချို့လည်းအလုတ်ထွက်ကုန်ပြီဖြစ်ပါတယ်။ကျိုးဝိုင်းထဲမှာကြုံဆုံခဲ့ရတဲ့ကာယကံရှင်တွေလည်းမရှိကြတော့ဘူး။တချို့ကလည်းကိုယ်တိုင်မကြုံလိုက်ရပေမဲ့အတူနေဝန်ထမ်းတွေဖြစ်တဲ့အလျောက်သ
ထိုးဖြစ်ပျက်တွေကိုနှစ်ကာလကြာမြင့်လာသည့်တိုင်အောင်မမေ့နိုင်ပဲအခွင့်အသင့်နဲ့အခါတိုင်းရှင်နေသူများကိုပြန်လဲဖောက်တဲ့ချလေးရှိနေပါတော့တယ်ဆက်လက်ပြီးဆရာဆွေတောင်းတွင်ရေးသားထားတဲ့ဇလန်ဟောင်းလေးတစ်ပုဒ်ဖြစ်ရမှန်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကိုခင်တယောက်မိခင်ကြီးရဲ့စကားကိုရွေးတိုက်လိုက်သလားဒါမှမဟုတ်နာညီလိုဖြစ်ခြင်းဖြစ်ဆိုပြီးကြောင်ရွှဲခေါ်လာသလားဒါ
mae a myo thami ko aim paw kho la de tho myo thami ye a mi ma ma i khen phet par de da phet tu aim naw ja raw me so raw mi khen ji yo nyama phet tu a phyo ji ma nyon wi yo wan da lai ja de phet chin da ba mae ma i khen ga kle ni ya a mi mo so ma phet ni de da ba mae naw chang shau thwe ma phet yin chin nat bi lo so ga tabo tu lai ja de ta ge le a shau thwe ga phet ma la ba bu ba lo le so raw ma i khen ye mi ba na ba ga mi na yak ko pat thwe lat the a pa ma khan nai mu so ga ကလေးနှစ်ယောက်စလုံးကိုခေါ်ထားလိုက်ကြတာကြောင့်ဖြစ်ပါတယ်။အကျဉ်လင်များဖြစ်ကိုရောက်လာတဲ့နောက်ကိုခင်ရီတို့လင်များကလေထဲမှာသာချိန်ကုန်နေပါတော့တယ်။လေထဲမှာတဲကလေးတစ်လုံးလည်းရှိနေတာမျိုးချက်ပြုတ်စားတောက်ရင်လေထိုတဲကလေးထဲမှာသာချက်ပြုတ်စားတောက်ကြပြီးည၈နာရီထိုးမှရွာထဲရှိမိခင်ကြီးရဲ့အိမ်ကိုပြန်အိပ်ကြပါတယ်။ဒီလိုနေထိုင်လာခဲ့ကြရာ6လခန့်ကြာမြင့်တဲ့အထိတတရရဖြစ်နေပါတော့တယ်။ဒီနေ့မဲကြီးခင်ကလေထဲကိုရောက်ရောက်ချင်းမှာပင်ကိုခင်ရီကိုမေးတယ်။ကိုခင်ရီညာကတော်ကျုပ်စုထားတဲ့ပတ်စံတွေဖဲရပြစ်လိုက်တယ်မဟုတ်လား။အေးဟုတ်တယ်။ကိုခင်ကြီးပြန်ပြေတန်ကမမတန်တန်ဖြစ်နေတယ်။ညာကဖဲရှုံးထားတာမို့ဒေါသကယခုထိတိုင်မပြည့်သေးဟန်ရှိပါရဲ့။မအီခင်လည်းမကြင်မနှက်ဖြစ်ကကိုခင်ကြီးကိုမြည်တွန်ပြောဆိုတော့တယ်။ဟင်။ရှေးအားကိုရမလားဆိုပြီးယောက်ျားယူမိလိုက်ပါရဲ့။ဘာမှဆုစုဆောင်ဆောင်မရှိရပြင်ကိုစုထားတာတွေပါဖြုံးပြစ်လိုက်တယ်။အီခင်တော်တော့ကိုခင်ကြီးကလေးတမ်းမမနဲ့ဟန်တာတယ်။ဒါပေမဲ့မအီခင်ကတော့ပစံမမနာရင်ပြစ်တင်ပြောဆောင်နေတယ်။ထိုကကိုခင်ရင်လည်းဒေါသထွက်ကမအီခင်ကိုစောင့်တွန်းပြစ်လိုက်ပါတော့တယ်။ပြင်းထန်အားပါလာတဲ့တွန်းချက်ကြောင့်မအီခင်လည်းပက်လက်လန်ကြကအနောက်မှာရှိနေတဲ့ထန်းတုံးနဲ့ဦးကောင်းနဲ့စောင့်မိကထိုနေရာမှာပင်တတိလက်သွားပါတော့တယ်။ထိုကကိုခင်ရင်လည်းနမကြီးကိုဆွဲလာပြီးမအီခင်ရဲ့အနားမှာငုတ်ရိုက်ကကျိုးပြစ်ကြည့်လိုက်ရင်ကဲဒီမှာစောင့်နေကလေးပြောဆိုကရွာရဲရှိအရက်ဆိုင်ကိုထွက်လာခဲ့တယ်။စင်စစ်တော်မအီခင်ကကိုခင်ရင်စောင့်တုံးကလေးကထန်းတုံးနဲ့ဥကောင်းနဲ့ရိုက်မိပြီးပွဲချင်းပြီးတည်ဆုံသွားခဲ့ပြီဖြစ်ပါတယ်။အဲ့ဒီဖြစ်ကိုကိုခင်ကြီးကတော့မသိပါဘူး။အရက်ဆိုင်ကိုရောက်တော့ကိုခင်ကြီးကညကဖဲအကြီးကျယ်ရှုံးထားတာရောမအီခင်နဲ့ရံပြက်ထားသမျှကိုပါစိတ်ညစ်ပြီးအတိုးချပြီးတောက်ပါတယ်။အချိန်တွေကတဖြည်းဖြည်းကုန်လာတယ်။ညစိန်နိုင်ပင်ထိုးနေပြီးမို့ဒေါ်စိန်သိန်းကမိကွက်ကိုကြောင်းအိမ်ပေါ်ကိုတင်လိုက်ရင်မညွန့်ဝေကိုပြောလိုက်တယ်။ဟဲ့ညွန့်ဝေနင့်ကိုနဲ့ရောင်းမှာကုတီမလာသေးပါလားသွားခေါ်လိုက်ပါအောင်ဟာမင်းကလေဒီချင်းကြီးရွာပြင်တယောက်တည်းမထွက်ရပါဘူးညောင်မင်းကြီးကလေ6က6နဲ့ဒါဖြစ်လေအနောက်အိမ်ကမကြည်ကြည်ဝင်းတို့ညီမသွားခေါ်အေးဒီချင်းသူတို့လည်းမအိပ်သေးပါဘူးဟုတ်မညွန့်ဝင်အိမ်နောက်ဘက်ကနေမကြည်ကြည်ဝင်းတို့ညီမကိုလေထဲကိုလိုက်ခင်ရန်ကုညီသွားတောင်းကြည့်တယ်ထိုအခါမကြည်ကြည်ဝင်းကအေးလေငါတို့လည်းအိမ်မရတာနဲ့လိုက်ခင်ရတာပေါ့ထိုနောက်3ယောက်သားစကားတပြောပြောနဲ့ရှောင်းလာခဲ့ရလေထဲကိုရှောင်းလာတယ်တလူရောက်လာတဲ့နောက်တဲရှိမှာလဲကြနေတဲ့ရောင်မဖြစ်သူမအီခင်ကိုတွေ့လိုက်ရှာပါရယ်။ဟဲ့မအီဘလို့ဖြစ်တာရောမင်းအဖြစ်မညွန့်ဝင်ကမအီကိုပွေ့ထုတ်လိုက်ရအေးဆက်တောင့်တင်းကတည်ဆုံးနေပြီမှန်သိလိုက်ရတယ်။အမလီမညွန့်ဝင်လည်းထိတ်လန့်ပြီးထောက်အောင်မိတယ်။ထိုအခါမကြည်ကြည်ဝင်ကဟဲ့ညွန့်ဝင် तू တည်နေပြီဆိုတော့ဒီတိုင်းထားခဲ့လားငါတို့ရွာကိုသွားအကြောင်းကြားရမယ်။ထို့နောက်သူတို့သုံးယောက်သာအလန်းကိုဒီတိုင်းထားခဲ့ကရွာကိုပြန်ပြေးလာခဲ့ကြတယ်။ရွာကိုရောက်တော့မညွန့်ဝေတို့ရဲ့အမှုရာကိုမြင်တွေ့လိုက်ရတဲ့မိခင်ကြီးကစိတ်ပူစွာနဲ့မေးတယ်။ဟဲ့ဘာဖြစ်လာကြလဲ။ဟိုဟိုအမေချွေးမှဆုံးပြီ။အေးဟုတ်လို့လား။ခင်ရောသူ့တော့မတွေ့ဘူးအမေ။ဒုက္ခပါပဲအေး။ဒေါ်စိန်သိန်းစိတ်ပြတ်စွာနဲ့ညီးမိတယ်။ထို့နောက်ကဲကဲရွာလူကြီးတွေစီအချိုးချောင်းသွားပြောချင်မှမဖြစ်ပါဘူး။ငါလည်းလိုက်ခဲ့မှာပါ။ဒါလို့ဆိုပြီးဒေါ်စိန်သိန်းကမညွန့်ဝေတို့နဲ့အတူရွာလူကြီးအိမ်ကိုလိုက်ပါလာခဲ့ပြီးအချိုးချောင်းပြောပြတယ်။ထိုကရွာလူကြီးလေးရဲတွေကိုចောင်းကြသူအားကြောင့်အလန်းကိုချီရန်လက်ရမပြတ်စေရန်စောင့်သူအားဆောင်တချို့ကလည်းမအီစင်ယောက်ျားကိုခင်ကြီးကိုလိုက်ရှာသူကရှာပြက်လှုပ်ရှုံနေကြတယ်။နောက်တော့ကိုခင်ကြီးကအရက်ဆိုင်မှာမူပြီးပေါ့ရဲ့အိပ်ပျော်နေတယ်လို့သတင်းရလို့၎င်းကိုဖမ်းဆီးချုပ်နှောင်ပြီးတော့ခေါ်လာကြပါတယ်။အဲ့ဒီချိန်မှာမြို့မှာရဲစခန်းတောင်းဝင်ရှိသူတွေကလည်းရောက်လာပြီးတော့အလန်းကိုစစ်ကြတယ်။ပြီးနောက်အလန်းကိုမှုကင်းစည်ရုံကိုပို့ကာစေးစစ်ချက်ရယူပြီးကိုခင်ကြီးကိုဖမ်းလိုက်ကြပါတယ်။မိတ်ခင်အလန်းကိုတကြိုပြီးတဲ့နောက်တင်းကြိုက်မှာပရိတ်တရားနာကြတယ်။
အချိန်ဟာညနေ၄နာရီထူးစားပြုတ်နေပြီဖြစ်ပါတယ်။ပရတရားနာပြီးတဲ့နောက်ဧည့်သည်တချို့လည်းပြန်သွားကြတယ်။ဖုန်းကြီးတွေလည်းကျောင်းကိုစတင်ကြွသွားကြပြီဖြစ်ပါတယ်။ထိုချိန်မှာဒေါ်စိန်သိန်းနဲ့မညွန့်ဝေလေတရားနာတဲ့ဇယက်မှာပြန်လာမှာတင်ညာအထက်ကိုရောက်လာခိုက်တကြွကျင်နဲ့မလမကန်းရှည်ကုတ်ကုတ်ပင်ချီအပေါ်မှာအတန်တချို့ထွက်လာလေရ။တားမင်းရောက်တပင်ပေါ်ကိုတပြိုင်နက်မော့ကြည့်လိုက်ရ။မအီခင်ရဲ့မျက်နှာနဲ့ကြောင်တကောင်ကတပင်ပေါ်မှာကောက်ကက်ဆင်းလာတာကိုတွေ့လိုက်ရတယ်။အာအောင်မလေးနှစ်ယောက်သားထိတ်လန့်သွားကပြိုင်တူအော်ဟစ်မိကြပြီးထိုနေရာမှာပင်လဲကျတတိလက်သွားကြတယ်။ဟာလုကြပါအောင်ဟာဟိုမှာဒေါ်စိန်သိန်းတို့တားမီလဲကျသွားပြီ။ဇရက်ပေါ်မှာသူ့ဘာယာစာကလန့်အော်ပြောလိုက်လို့ကျန်တဲ့ဧည့်သည်တချို့လည်းဒေါ်စိန်သိန်းတို့တားမီစီပြေးလာကဝိုင်းဝန်းပြုစုကနှာနှက်ပေးကြတယ်။မနေ့နေ့ငယ်ကြမှာတော့နှစ်ယောက်စလုံးတတိပြိုင်ရလာကြတယ်။အတော်တို့ဘလို့ဖြစ်ကြရလဲ။ရွာသားတစ်ယောက်ကမေးလိုက်ခြင်းဖြစ်ပါတယ်။မိမိမဲ့ဒေါ်စိန်သိန်းနဲ့မညွန်ဝေကချက်ချင်းမဖြစ်နိုင်သေးပဲကိုကိုပင်ကြီးပေါ်ကိုတိတ်တလန့်နဲ့မော့ကြည့်လိုက်တယ်။ဒီအပင်ပေါ်ကဆင်းလာတဲ့ကြောင်တကောင်ရဲ့မျက်နှာဟာငါချွေးမရဲ့မျက်နှာကြီးနဲ့ဖြစ်နေတယ်။ဟာအလုံးအံ့ဩထိတ်လန့်သွားကြတယ်။လူမျက်နှာနဲ့ကြောင်တကောင်တစ်ပင်ပေါ်မှာဆင်းလာတယ်ဆိုတဲ့အဖြစ်ကဒေါ်စိန်သိန်းသူမဟုတ်မညွန်ဝေတယောက်တည်းသာမြင်ခဲ့ရမယ်ဆိုရင်တော့ဘလို့မှယုံနိုင်မှာမဟုတ်ပါဘူး။အခုတော့နှစ်ယောက်စလုံးကတပြိုင်နက်တည်းအကြောင်းလွန်ကတတိပင်လက်သွားကြတယ်ဆိုတော့အလုံးလဲပြန်တို့လက်ခံလိုက်ကြသလိုကြောင်းရုံစိုးထိတ်တဲ့စိတ်တွေလည်းဝင်လာကြတယ်။ထို့နောက်၎င်းတို့လည်းတင်းကျိုင်းထဲမှာဆက်လက်မနေဝင်ကြတော့ပဲဒေါ်စိန်သိန်းတို့တားမိကိုတွဲထူကရွာကိုချက်ချင်းပြန်လာခဲ့ကြပါတော့တယ်။တပံထိုးဖြစ်ပျက်ကလည်းတရွာလုံးသာမကအနီးနားရှိရွာတွေကိုပါပြန့်နှံ့သွားလျာအလုံးကလည်းအံ့ဩထိတ်လန့်သွားကြသလိုနွားကြောင်သားတချို့လည်းထိုးတင်းကျိုင်းဘက်ကိုနွားပင်သွားမကြောင်းရဲတော့ပါဘူး။နှစ်နှစ်ခန့်ကြာလာခဲ့ပြီဖြစ်ပါတယ်။ကိုခင်ကြီးတို့လင်းများနှစ်ယောက်မရှိတော့ပေမဲ့ဒေါ်စိန်သိန်းနဲ့မညွန့်ဝေကလေယာလုပ်ငန်းကိုသာတပိုင်းတနိုင်ဖြင့်အေးချမ်းစွာဆက်လက်လုပ်ကင်နေခဲ့တယ်။ဒါပေမဲ့မအီခင်ကတော့ယခုတိုင်မကျွတ်လွတ်နိုင်သေးပဲ။ရွာထဲမှာလူတွေကိုနှီးမျိုးစုံဖြင့်ချောင်းလန့်နေစေဖြစ်တယ်။ဒါကြောင့်ညနေစောင်းပြီဆိုရင်ရွာသူရွာသားတွေလည်းရွာပြင်ကိုပဲမထွက်ဝင်ကြတော့ပါဘူး။ဒီလိုနဲ့နှစ်နှစ်ခွဲခန့်ကြာလာတော့ကိုခင်ကြီးလည်းအယူခံဝင်ရမှာအောင်မြင်ခဲ့ပြီးထောင်မှပြန်လွတ်လာခဲ့တယ်။ထို့နောက်ယခင်အတိုင်းနေလေနေကင်းဆိုရင်လေထဲမှာတဲထဲမှာသာနေပြီညဘက်ရောက်မှအိမ်ကိုပြန်လာတတ်ပါတယ်တညမှာတော့ရွာထဲမှာဖားရှာငါရှာထွက်လာသူတို့ဟာရှော့ညွန်တွေထဲမှာတယောက်တည်းပလက်လန်လိုက်မောက်ကုံဖြစ်လိုက်လုံနေတဲ့ကိုခင်ကြီးကိုတွေ့ရရာအတင်းဝိုင်းထိမ့်ပေးကြတယ်ဟဲ့ကောင်ခင်ကြီးမင်းတယောက်တည်းဘာဖြစ်နေရလဲဒီလိုမေးတော့ကိုခင်ကြီးပြူးပြူးပြပြနဲ့ပြန်ကြည့်လေရင်ကျုပ်တရင်နဲ့နဘန်းလုံးနေရဗျဟေးဟင်းစားရှာသူတွေအံ့ဩထိတ်လန့်သွားပြီပဝင်းကျင်ကိုကြီးကန်းတောင်ပေါက်ကြည့်လိုက်မိကြတယ်။ပြီးတော့ကိုခင်ကြီးကိုကြည့်ပြန်တော့လေလေဘေးမျက်နှာတော့မှာကောက်ရချစ်ရများနဲ့ပြည့်နေတယ်။ထို့နောက်ရွာသားတစ်ယောက်ကကဲလာလာကျွတ်ခမရကိုအိမ်ထိလိုက်ပို့ပေးမယ်။ဆိုကကိုခင်ကြီးကိုအိမ်ကိုလိုက်ပို့ပေးကြပါတော့တယ်။နောက်တနေ့မှာတော့ခင်ကြီးတယောက်ကောက်ရချစ်ရတွေကြောင့်အနာရှိန်တက်ပြီးဖျားလိုက်ရ။ရက်အနည်းငယ်အကြာမှပြန်ကောင်းလာပါတယ်။တရက်ကိုခင်ကြီးကလေထဲကိုစန်းကနေညမဖြစ်သူမညွန့်ဝေကထိုင်နေရမှ၎င်းကိုဆူဆူဆိုင်ဆိုင်ကြည့်နေတယ်။ပြီးနောက်လက်ညှိုးငေါငေါထိုးပြီးအတန်အောကြီးနဲ့ပြောတယ်။မကြည့်နဲ့ဘူး။နင့်ကငါမကြည့်နဲ့ဘူး။ဒီလိုပြောဆိုနေတော့ကိုခင်လေးမျက်မှောင်ကျုပ်သွားပြီ။နင့်ကငါ့ကိုဘာမကြည့်နဲ့တာရော။နင့်ကစောင့်ဆိုလို့ငါကစောင့်နေခဲ့တာ။အကြာကြီးနေမှာနင့်ကပြန်ပေါ်လာတယ်။နင့်ကမကြည့်နဲ့ဘူး။ကိုခင်ကောင်းရှုပ်သွားတယ်။ပြီးတော့မညွန့်ဝေမှာပုံမှန်မဟုတ်တော့မှလည်းသူကောင်းစွာရိတ်မိလိုက်တယ်။ထို့နောက်အိမ်အောက်မှာထင်းခွင်းနေတဲ့မိခင်ကြီးဒေါ်စိန်သိန်းကိုလှမ်းခေါ်လိုက်တယ်။အမေရဲ့အမေလာခဲ့ပါအောင်ဗျ။ဟေးဘာဖြစ်လို့လဲ။ဒေါ်စိန်သိန်းအိမ်ပေါ်ကိုခက်သက်သက်တက်လာခဲ့တယ်။ဘာဖြစ်လို့လဲ။ဟိုမှာအမိသမီးတစ်ခုခုဖြစ်နေတယ်လို့ပဲ။ဒီလိုပြောတော့ဒေါ်စိန်သိန်းလည်းမညွန့်ဝေကိုလှမ်းကြည့်လိုက်တယ်။မညွန့်ဝေကလည်းကိုခင်ကြီးကိုအခဲမကြေဟန်ဖြင့်ဆူဆူဆိုင်ဆိုင်ကြည့်နေပါတယ်။သမီးညွန့်ဝေနင်ဘာဖြစ်နေရလဲ။ကြောက်ညွန့်ဝေမဟုတ်ဘူးဣခင်။ဟီး။ဒေါ်စိန်သိန်းရောကိုခင်ကြီးပါအံ့ဩသွားတယ်။မဣခင်ဝင်ပူးထားတဲ့မညွန့်ဝေကကိုခင်ကြီးကိုပြောနေပြန်တယ်။နင်ကစောင့်နေလို့ပြောတော့ငါလေလေထဲမှာစောင့်နေကြရတာ။နင်ကအကြာကြီးနေမှာပေါ်လာတယ်။ကိုခင်ကြီးမျက်မှောင်ကျုပ်သွားရှာပြန်ပါတယ်။ငါနင့်ကိုမဆောင်ခိုင်းပါဘူးဟာ။ဘာ?နင်ကဆောင်တော့ပြီးတော့ဒီမှာစောင့်နေခဲ့လို့ပြောခဲ့တာလေ။နင်မမတ်မိဘူးလား။ထို့စကားကြောင့်ကိုခင်ကြီးလည်းပြန်လည်စဉ်းစားနေမိတယ်။သူစောင့်တွန်းခဲ့လို့မအီခင်လေးကြကတတိလက်သွားချိန်မှာသူလည်းနမကြီးကိုမအီခင်အနားမှာငုံရိုက်ကြိုးချီကဒီမှာစောင့်နေခဲ့လို့မှာခဲ့ဘူးတာကိုပြန်သတိရမိတယ်။ဒီလိုသတိရမိတော့မှကိုခင်ကြီးလည်းသဘောပေါက်သွားတယ်။စင်စစ်သူဟာနမကြီးကိုမှားငယ်ခြင်းဖြစ်ပေမဲ့မိခင်ကသူ့ကိုမှားတယ်လို့အထက်မှတ်ပြီးမကြုံမလို့ဘဝနဲ့သူ့ကိုစောင့်နေခဲ့ခြင်းဖြစ်တယ်။ထို့အခိုက်မှာမိခင်ဝင်ပူးထားတဲ့မညွန့်ဝေက
ငါနင်းကိုတီးခတ်နိုင်တယ်လို့တီးခတ်တယ်။နောက်ဆုံးတီးမခတ်နိုင်တော့လို့ဟိုတနေ့ကနင်းကိုဝင်ပြီးတော့နပန်းလုံးခဲ့တာ။သူစကားကြောင့်ကိုခရင်လည်းသူ့ကိုနပန်းလုံးနဲ့တရဲကမအိခင်မှန်တိလိုက်ရတယ်။တကယ်ဆိုငါကနင်းကိုအသေးသက်ဖြစ်ချင်တာ။တခြားဟင်းစားရှာတဲ့လူတွေရောက်လာလို့နင်းတက်တာသွားတယ်မှတ်ပါ။ပြောပြီးရနောက်မညွန့်ဝေလဲကြသွားတယ်။သူအခါမှဒေါ်စိန်သိန်းနဲ့ကိုခရင်လည်းမညွန့်ဝေကိုတွဲထုတ်လိုက်ကြတယ်။မညွန့်ဝေကတော့စောစောကဝင်ပူးခံရတဲ့ဖြစ်ကိုမသိရှာဘူး။ရက်လာတွေကြာမြင့်ခဲ့ပေမဲ့မိခင်ရဲ့ချောင်းလန့်မှုတို့ကရက်မသွားသေးပါဘူး။လတော်လစပားရိတ်ချိန်မို့ရွာသူရွာသားတချို့ကတလင်းပြန်မှာကောက်ရိုးတဲကိုစီထိုးပြီးညချိန်ရောက်တဲ့အထိစပားချွေကြတယ်။ညနေပြီဆိုမှအလုတ်သိမ်းပြီးတော့အိမ်ကိုမပြန်တော့ပဲတလင်းပြန်မှာထိုးထားတဲ့တဲထဲမှာသာအိပ်ဆက်ကြတယ်။ပင်ပန်းထားတဲ့ဒဏ်ကြောင့်အလုံးနဲ့နဲ့ကြိုက်ကြိုက်အိပ်ပျော်ချင်းဆိုရင်ကောက်ရိုးတဲရဲ့အပြန်ပတ်မှာအမျိုးသမီးတယောက်ရဲ့ငိုတန်းရှိတဲ့နဲ့အတူတဲရီကိုပတ်ပြီးလမ်းလျှောက်တဲ့အတန်းကထွက်ပေါ်လာပါတယ်။၎င်းတန်တွေကိုကြားတော့နွားတွေလည်းထိတ်လန့်စွာဖြင့်နှာရီမုတ်ကခွားတွေလည်းရှက်နေကြတယ်။ထိုအခါအိအိဆက်တဲ့ရွာသားတချို့ကတဲထဲမှထွက်ပြီးတမီးထိုးကလိုက်ရှာကြည့်ရတာကအမောဖြစ်ပါတယ်။ဒါလည်းအနည်းအမျိုးသမီးကိုမတွေ့ရအောင်ထိုကအားလုံးလည်းကိုစီကိုစီတဲထဲကိုပြန်ဝင်ပြီးတော့အိတ်ကြတယ်။ဒီလိုပြန်အိတ်ပြီဆိုရင်လည်းအမျိုးသမီးရဲ့ငိုတန်းရှိတဲ့နဲ့လမ်းလျှောက်တန်ကထွက်ပေါ်လာပြန်တက်ပါတယ်။အမျိုးသမီးရဲ့ချောင်းလန့်မှုတွေကထိုးမြတာဖြစ်တယ်။ဒါပေမဲ့ပုံမူကျန်းတန်းနာမျိုးမရှိဘူး။ဒါပေမဲ့စပားတွေအလုံးနေပြီးတဲ့အထိထိုးအမျိုးသမီးပရလောကသားကညစဉ်ညတိုင်းအဲ့ဒါလိုပြုမှုနေပါတော့တယ်။ကိုခင်ထောင်ကထွက်လာပြီးတနစ်ခန့်အကြာမှာတော့မိမတယောက်ထက်ရလာခဲ့ပါတော့တယ်။ထိုမိမရဲ့အမိကမကြိုင်ကြိုင်ဖြစ်ပါတယ်။မကြိုင်ကြိုင်ဟာကိုခင်အတွက်ဒုတိယမြောက်အိမ်ထောင်ဘက်ဖြစ်ပေမဲ့ကိုခင်ကတော့မကြိုင်ကြိုင်အတွက်စတုထမြောက်အိမ်တောင်ပဲဖြစ်ပါတယ်။ရာခင်းချိန်ကာလမဟုတ်တော့တာမို့ကိုခင်ကြီးတို့လင်မယားကမိခင်ကြီးဒေါ်စိန်သိန်းရဲ့အိမ်မှာသာနေကြတယ်။ဒါပေမဲ့ကိုခင်ကြီးကအယက်မူးလာပြီဆိုရင်မကြိုင်ကြိုင်ကိုဟိုလူနဲ့ဆော့ဆွဲဒီလူနဲ့ဆော့ဆွဲလှုပ်တက်တာမို့မကြိုင်ကြိုင်လည်းရွာထဲမှာမနေချင်တော့လို့လင်မယားနေအောင်လေထဲမှာသာပြောင်းရွှေ့နေတိုင်းကြတယ်။တနေ့ညနေခင်းမှာကိုခင်ကြီးကငါမြို့ပေါ်သွားလိုက်အောင်မဲဆိုကလှဲပြည့်မြို့ပေါ်ကိုတက်လာပါတယ်။တဲထဲမှာတော့မကြိုင်ကြိုင်တယောက်သေးတာချိန်ရင်ခဲ့တယ်တပြေးပြေးနဲ့မှောင်စပြိုးလာပြီဖြစ်ပါတယ်။ကိုခင်ကြီးကရောက်မလာသေးဘူး။သူအခိုင်မှာတဲရှိမှရေကန်ထဲမှာခြေထောက်ခတ်ပြီးစေးတဲ့အတန်ထွက်ပေါ်လာတယ်။မကြိုင်ကြိုင်လဲကိုခင်ကြီးပြန်ရောက်ပြီလို့ထမှန်လိုက်ပါတယ်။ဒါပေမဲ့မိနစ်အနည်းငယ်ကြာတဲ့အထိကိုခင်ကြီးမှတဲပေါ်ကိုတက်မလာသေးဘူး။သူအခါမကြိုင်ကြိုင်ကလှမ်းခေါ်လိုက်တယ်။ကိုခင်ကြီးတက်ခဲ့တော့လေ။အပြင်မှာဘာလုပ်နေရလဲ။ဒါလို့လှမ်းခေါ်လိုက်တော့တဲတစ်ခုလုံးရိမ့်ထိုးသွားတယ်။သူအခါမကြိုင်ကြိုင်ကလှမ်းပြောတယ်။ကိုခင်ကြီးဘလို့တက်လာလဲ။တဲလေပြိုကျသွားပါအောင်မယ်ဖြည်းဖြည်းတက်လေရပါတယ်ဒီလိုပြောခိုင်းမှာပင်တကားဝအနားမှာပုပ်ကိုတူလာရက်တယ်ထိုပုပ်ကိုကအလွန်မင်းဝါလျက်ရှိပြီးခန္ဓာကိုယ်တစ်ခုလုံးမှာလည်းအမွှေးမြင်တွေဖြစ်ဖုံးလွှမ်းလျက်ရှိပါတယ်ပြီးတော့ထိုပုပ်ကိုကတဲတဲကိုမဆက်မပြဲဖြစ်ခေါင်းကြီးငုံကဝင်လာဖို့ကြိုးစားနေပါတယ်ထိုချင်းရကိုမြင်ရတော့မကြိုင်ကြိုင်လေမျက်လုံးပြူမျက်စံပြူပြဲအော်ဟစ်ရတယ်အမလေးအမေရေအမေရေဒီလိုအော်ဟစ်တော့အနီးနားရှိတဲမလူတွေကလည်းကိုခင်ကြီးတို့လင်မယားနှစ်ယောက်နပန်းတက်နေတယ်လို့ထင်ကပြေးလာကြတယ်။ဒါလုံးနဲ့တဲပေါ်ရောက်တော့ပရင်းပေါက်တတိလေးထဲမှာခုံစင်းမို့အပြင်းထန်ကြိုးစားနေတဲ့မခင်ကြီးကိုတွေ့လိုက်ရအလုံးကဝိုင်းဆွဲထားကြရတယ်။ဟဲ့မကြိုင်ကြိုင်ဘင်းနဲ့တဲပေါ်ကခုံစင်းမလို့တော့ခင်များမှာမပေါ့မပါခြင်းနဲ့ဒါလို့ဆိုနေခိုင်းမှာပဲမကြိုင်ကြိုင်ကအကြောင်းလွန်ပြီးတတိလက်သွားလေရအလုံးကလည်းမင်းနှာနဲ့ပြေးလိုက်ရတယ်။မကြိုင်ကြိုင်တတိပြန်ရချိန်မှာကိုခင်ကြီးလည်းတဲတဲကိုပြန်ရောက်နေပြီဖြစ်တယ်ဘလို့ဖြစ်တာလဲမကြိုင်ကိုခင်ကြီးကမေးတော့မကြိုင်ကြိုင်လဲအဖြစ်ပြက်တွေကိုပြန်ပြောပြလိုက်တယ်သူအကအိနီးနာကျင်တွေကမတိကောင်းမပြောက်ကောင်းမကြိုင်ရဲ့လို့ဆိုကြတယ်ကိုခင်ကြီးကတော့ဘာမှပြောဆိုခြင်းမပြုပေမဲ့တဲတဲကိုဝန်လာတဲ့ကြောင်မတ်ဖွယ်ပုတ်ကူဟာသူ့ရဲ့ဇနီးဟောင်းမအီခင်မန်ကောင်းစွာသဘောပေါက်မိတယ်သူခိုက်မှာမကြိုင်ကြိုင်ကကိုခင်ကြီးရဲ့နောက်ဆိုမြူတဲ့သွားရင်မိုးချုံအောင်မနေပါနဲ့ကျုပ်တယောက်တည်းကြောင်လုံးလို့ပါဤပါမကြိုင်ရဲ့ကျုပ်မိုးချုံတဲ့အထိမနေတော့ပါဘူးဖိုးလေးဥက္ကင်ကြီးကစကားစာကိုဖြတ်ပြီးခုံမောချထားတဲ့စိတ်ပေါ်လေးကိုပြန်ကောက်ကင်ပြီးမိညီကဖွားဆိုင်နေပါတော့တယ်။စကန်နှိုင်းငယ်ကြတဲ့အထိစက်မပြောသေးလို့ကျမကမိလိုက်တယ်။အဲ့ဒီနောက်ဘာရီဆက်ပြက်သေးလဲဖိုးလေး။ကျမမိတော့ဖိုးလေးကစိတ်ပေါ်လေးကိုပြန်ချလိုက်ပြီးအဲ့ဒီဖြစ်ပျက်တွေဖြစ်ပြီးတဲ့နောက်ကောက်တဲ့ဆုံးပွဲလောက်ကြတယ်။အရာကလေသမားတွေတနည်းတကပတ်စံဆူပြီးလောက်ကြတဲ့ပွဲလေ။ဟုတ်ပွဲလောက်တာနဲ့မအီခင်ကိုရှည်စူးပြီးတော့အမျှတန်းပေးဝင်လိုက်တယ်။သူလည်းအမျှရပြီးကျွလွန်သွားတဲ့ထမရဲ့နောက်ပိုင်းဘာတမ်းမှတော့မကြားရတော့ဘူးပြောပြီးတဲ့နောက်ဖိုးလေးကတစုံတရာသူမဟုတ်တစုံတရာကိုတတိယသွားဟန်ဖြင့်ညနာဟာငိုင်းကြသွားကလမ်းမဘက်ကိုလွှဲထားလိုက်ပါတယ်ထိုကကျမလေးဆက်လက်မေးမြန်းခြင်းမပြုတော့ပဲဖိုးလေးကိုနှုတ်ဆက်ကအိမ်ကိုပြန်လာခဲ့တယ်
ဒီနေ့မှာတော့စာရေးစီစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအပင်းနာစနေတော်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။